မင်္ဂလာပါဒီနေ့ညွေပေးတော်မှာကတော့ဘရင်စီကနေမိပရားကြီးကိုတောင်းယူခဲ့တဲ့စစ်သူကြီးအကြောင်းကိုဘ ഹു တ္တတအနေနဲ့ညွေပေးတော်မှာပဲဖြစ်ပါရက်ခင်ဗျာကျွန်တော်တို့နိုင်ငံအသီးသီးမှာသူရဲကောင်းတွေဆိုတာရှိခဲ့ကြပါလေမြမယာဆွေင်းတွေမှာလည်းသူရဲကောင်းတွေရှိခဲ့ကြပါလေရှေ့မြမာတွေကတော့သူရဲကောင်းဆိုတာအသက်ပေးပြီးချစ်ကြတဲ့ယာဆွေမှာအထင်ရှားရှိကြတဲ့သူတွေပဲဖြစ်ပါလေဗညာနယ်ကိုတော့လူတော်တော်များများကသိကြပါလေ သူစီမှာတော့မတ်တန်လုံးဆိုတဲ့သူရဲ့ကောင်းကြီးရှိခဲ့ pub ပါတယ်တခါကတန်မောင်မျိုးသားမချိ त त ုင်းကပုံကန်တာနဲ့ပညာနွယ်ကကျွံပြက်မချိုင်းငယ်ရဲ့ဥကောင်းကိုဘယ်သူရောက်အောင်ယူပေးနိုင်မလဲလို့မေးတဲ့အခါမှာတော့သူရဲ့ကောင်းမတ်တန်လုံးကသူယူပေးပါမယ်လို့ကြောက်တင်ခဲ့ပါတယ်မတ်တန်လုံးဟာသူရဲ့တိုက်ရှိကြီးကိုထက်တရက်ထောင် đu ပြီးတော့မြင်းထမင်းဦးတလုံးကိုတောင်းပြီးတော့တန်မောင်မျိုးသားမချိုင်းကိုခစားသူအဖြစ်ဟန်ဆောင်ပြီးတော့ဝင်ခဲ့ပါတယ် မကျိုင်းကလည်းကိစ္စကိုမြင်တော့မတန်လုံကရန်သူဦးကောင်ဆက်တမယ်လို့လျှောက်တင်လိုက်တဲ့အခါမှာတော့မကျိုင်းဟာခေါင်းထောင်လာပြီးတော့မတန်လုံယူလာတဲ့ချင်းတောင်းကိုကြည်ပါရယ်အမှတ်မထင်ပဲမတန်လုံဟာလှင်မြန်းစွာမကျိုင်းရဲ့ဦးကောင်ကိုဖြတ်လိုက်ပါတယ်ဘယ်သူကမှဒီလိုဖြစ်သွားမယ်လို့မထင်တဲ့အချိန်မှာပဲမတန်လုံဟာမကျိုင်းရဲ့ဦးကောင်ကိုဖြတ်ပြီးတော့ဘရင်ထံသူဆက်တဖို့အပြေးပြန်ခဲ့ပါတယ်ဘရင်ရှိကိုယောက်လာပြီးတော့ရန်သူမကျိုင်းရဲ့ဦးကောင်ပါတဲ့ချင်းတောင်းကိုဘရင်ရှိတော်မကိုလှမ့်သွင်းလိုက်ပါတယ် ဘရင်ကြီးဟာရုပ်တရက်လန့်သွားခဲ့ပါတယ်ဒါပေမဲ့လည်းသူခိုင်းထားတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မတ်တန်လုံးကိုဝမ်းတာဟန်နဲ့ပြခဲ့ပြီးတော့စုလက်တေတော့မပေးခဲ့ပါဘူးဒီဟာကိုပဲမတ်တန်လုံးကအခင်းမကြေခဲ့ပါဘူးငါကခက်ခက်ခဲခဲယူလာရပါပေမဲ့သူကငါ့ကိုစကားတခွန်းတောင်မပြောဘဲနဲ့နှုတ်ဆက်ငြိမ့်တက်နေတာကိုမတ်တန်လုံးအခင်းမကြေဖြစ်ခဲ့ရပါတယ်ရှင်းတော့ကဘရင်တွေကစစ်တိုက်ကြရတာတိတ်ကြိုက်ကြပါတယ်သူတို့တစ်ချိန်လုံးဟာလည်းစစ်တိုက်ဖို့ကြိုးစားနေကြတာပဲဖြစ်ပါတယ် လက်တံပြန်လှတဲ့သူရဲကောင်းကြီးတွေကလည်းဘရင်လက်ထဲမှာလက်ရုံးရနှလုံးရင်ထဲပြည့်စုံနေတဲ့သူရဲကောင်းတွေများသလောက်တစ္စာဖောက်လောက်ကောင်းတွေဟာလည်းတပုံတပင်းရှိပါတယ်သူတို့ခစ်ကလည်းရှစ်စစ်ပွဲပြီးလို့မှနားမယ်မကြံသေးဘူးနောက်စစ်ပွဲတွေကတစခပြန်ဆ�ရပါတယ်ပညာနယ်ကိုမို့တမဆာနဲ့မော်လမြိုင်သားတို့ကပုံကန့်ကြတဲ့အခါမှာတော့ဘရင်နဲ့တကွသူရဲကောင်းတွေဟာအလုံးတိုင်းပြည်အတွက်အသက်စွန့်ပြီးတော့တိုက်ခေကြပါနဲ့ ပညာနယ်လိုပဲအနိုင်ရခဲ့ပါတယ်ဒီတစ်ခါမှာတော့သူရဲ့ကောင်ကိုအံအောအောင်လုပ်မဲ့သူကတော့ပညာနယ်ပဲဖြစ်ပါတယ်တိုက်ပွဲမှာအမြင်လာတဲ့တမင်တန်ပြက်ကိုတမင်ပြက်စားပွဲပေးခဲ့ပါတယ်မတ်တန်လုံးကိုတော့အဲ့ဒီအချိန်ထိဘရင်ဟာမိတိပွဲမှမပြေးခဲ့သေးပါဘူးဒါပေမဲ့မတ်တန်လုံးကိုဘရင်ဟာတရေအည့်ရက်မူအောင်တိုက်ပြီးတော့အိမ်တော်မှာတိုက်ခဲ့ပါတယ်အောင်ဝဲကပြန်လာတဲ့မတ်တန်လုံးလည်းမူးရစ်ပြီးတော့လူမန်းသူမမသိအိပ်ပျော်သွားခဲ့ပါတယ်ဘရင်ကြီးကတော့ဒီကိစ္စကိုငခုတဲကစီစဉ်ထားပြီးသားဖြစ်တာကြောင့် အင်တော်ကလည်းနန်းတော်ကြီးတပြညာဆက်ထားခိုင်းခဲ့ပါလေ။အပြင်းစင်ကလည်းမြင်သူငေးပြီးတော့နေချင်းစပွဲဖြစ်အောင်ပြုလုပ်ထားခဲ့ပါလေ။အဲ့ဒီအိမ်မှာသူ့ရဲ့ကိုလို့တော်မင်းနှင်းကေတရာနဲ့အခြားကိုလို့တော်တွေကိုလည်းထားခဲ့ပါလေ။ဘယင်ကြီးကလည်းသူ့နေရာကိုသူပြန်သွားခဲ့ပါလေ။တိတ်မကြခင်မှာပဲမတ်တန်လုံးလန့်နိုးလာခဲ့ပါလေ။သူ့မျက်စိတွေပွင့်ကြည့်လိုက်တဲ့အခါမှာတော့ဘယင့်အင်တော်ကိုသူရောက်နေတယ်လို့ထင်မိခဲ့ပါလေ။ nga ကတော့ဘယင့်တလွန်တော်ပေါ်မှာကျူးကျူးလွန်လွန်တက်အိပ်မိပြီးဘယင့်အသက်ကိုလည်းခံရပြီလို့တစ်စက်ထဲမှတွေးလိုက်ပါလေ။ မတ်တန်လုံးကိုဘလို့မှမနေရတာကြောင့်မတ်တန်လုံးထွက်ပြေးခဲ့ပါတယ်။ပဲဆက်ကလည်းတွတွနဲ့တောင်းမှန်ပြီးပြေးနေတော့ကိုလုတ်တော်နှစ်ယောက်ကတားပြီးရှင်းပြတော့မှငိန်တက်သွားခဲ့ပါတယ်။လကွန်းအိမ်ဆိုတဲ့နဖူးကရွှေအစာတန်းကိုဖြုတ်ကြည့်ပြီးဘယင့်ကိုသူသိချစ်သွားခဲ့ပါတယ်။ချီးမြောက်မှုကတော့ထူဆန်းလွန်ခဲ့ပါတယ်။လကွန်းအိမ်ဘွဲကိုရတဲ့အခါမှာတော့မတ်တန်လုံးဟာရှင်ဘယင့်ကိုအချစ်ဆန်းခဲ့ပါတယ်။မြောင်းမြကိုတိုက်ရတော့မှဆိုတော့စိတ်ကိုပြင်းပြီးအတင်းထွေယုံအနေထားမှာပဲ။လကွန်းအိမ်ဟာစောင်းချုံပြီးအိတ်နေခဲ့ပါတယ်။ စစ်သူရဲကောင်းတွေကတော့ပြားနာတဲ့အမှတ်လို့လကုံးအင်ကိုလာကြည့်ပြီးတော့မေးမြန်းခဲ့ပါတယ်။လကုံးအင်ကတော့စောင်ချုံရက်နဲ့ပြန်ဖြေတာကတော့ဘုရင်ကြီးရဲ့မိဖုရားဟာသူစီလာရမှာအဝိ့ျျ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  ဘရင်ကြီးပညာနွယ်ကြာတဲ့အခါမှာတော့သူရဲကောင်းဆိုတာတတတ်မှတရမထွက်ဘူးမိမလဆိုတာနေရာတိုင်းမှာရှိနိုင်တယ်ရနိုင်တယ်မိဘရားကြီးကိုတာပို့လိုက်ပါလို့ပြောခဲ့ပါတယ်မိဘရားကြီးကိုမှနှမြဒင်းကိုတာနှမြတယ်လို့လက်ခွန်းရဲ့အပေါ်ဘရင်ကြီးပညာနွယ်ရဲ့အချစ်ပုံရိပ်တွေကိုဖော်ပြခဲ့ပါတယ်မိဘရားကြီးကငုံယူကလိုက်သွားခဲ့ပါတယ် ဘရင်ကိုအမျိုးမျိုးတောင်းမှန်ပေမဲ့လည်းလကွန်းအင်စီသွားဆူတဲ့အဖြစ်ကိုဒါပေးခဲ့ပါတယ်လကွန်းအင်လည်းမိပြာကြီးကိုမြင်တဲ့အခါမှာတော့ခြေတလုံးဖက်တောင်းမှန်ခဲ့ပါတယ်မိပြာကြီးကိုပြင်းမာလို့တဲ့စိတ်နဲ့မဟုတ်ဖက်နဲ့မိမိကိုဘရင်ကြီးချစ်မချစ်သိကျင်လို့အချစ်စမ်းတာပါလို့မိပြာကြီးကိုရှောက်တင်ခဲ့ပါတယ်ဒီကနေ့မျှဝေပေးခဲ့တာကတော့ရှင်ဘရင်ပညာနဲ့လည်းလကွန်းအင်တို့ရဲ့စစ်သူကြီးနဲ့ရှင်ဘရင်အချင်းချင်းအချစ်စမ်းမှုအကြောင်းကိုဗဟုသုတအနေနဲ့မျှဝေပေးခဲ့တာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်